မင်္ဂလာပါခင်ဗျာတပတ်အတွင်းသတင်းတွေတင်ဆက်ပါတော့မယ်ချင်းပြည်နယ်အတွင်းမီဒီယာတွေရက်တီရေးပုံမိုခက်ခဲလာနေတဲ့အကြောင်းကိုစတင်ထုတ်လွှင့်ပေးပါမယ်ဤမမမွန်ပေးပို့ထားခဲ့တာပါခင်ဗျာချင်းပြည်နယ်မှာခြေဆိုင်တဲ့မီဒီယာတွေအနေနဲ့သတင်းယူရမှာအခက်ခဲတွေပိတ်ပင်ခံရမှုတွေရှိနေပြီးတော့ပြည်နယ်အစိုးရရဲ့အထောက်ပံ့လည်းမရသလောက်ဖြစ်နေတာကြောင့်ရက်တီဖို့ခက်ခဲလာတာပဲဖြစ်ပါတယ်တခါလေးကျရင်ချင်းပြည်နယ်ချင်းမီဒီယာဖြစ်တဲ့အတွက်ချင်းပြည်နယ်အစိုးရကဒီဟာကိုသူ့မှာဒီဘာဖြစ်ဟိုဟာထောက်ပံ့ပေးဖို့ကူညီပေးဖို့ဆိုတဲ့ဟာသူ့မှာတကယ်ဆိုရင်အရင်တာဝန်ရှိတာပေါ့ကျွန်တော်နေလည်းကိုယ့်အစိုးရဆိုတော့တကယ်ဆိုရင်အားကိုးချင်ပါတယ်ဒါပေမဲ့ပြည်နယ်အစိုးရကဒီလိုထောက်ပံ့မှုမပေးတဲ့အပြင်ဒီကြားထဲမှာဆိုပိတ်ပင်မှုတွေပါထပ်လုပ်တယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီချင်းပြည်နယ်အစိုးရကိုကျွန်တော်တို့နဲ့ဒီမီဒီယာတွေနဲ့စဉ်းစားမယ်ဆိုရင်အတော်လေးကိုအထမ်းသူအရန်ကြိုးမဆိုင်ဘူးဒီပြည်နယ်ဆိုတော့တော်တော်လေးကိုဒီလစ်လူရှူထားတဲ့တဘိုးမှာတော့ရှိတယ်ဆိုတော့အဲ့ဒီဟာတော့ကျွန်တော်တို့ရဲ့တော်တော်ဝန်းနေဆရာဖြစ်ဆရာတစ်ခုပေါ့နော်ဒါပြင်ချင်းမီဒီယာတွေအနေနဲ့အစိုးရသတင်းဌာနတွေကိုသတင်းယူရတဲ့နေရာမှာခက်ခဲတဲ့အပြင်ပြည်နယ်လွတ်တော်ကိုလည်းဝင်ရောက်ခွင့်မရှိသေးပါဘူးမင်းအဓိကကျွန်တော်ခွန်ဆန်းဖြစ်တာကအဓိကလွတ်တော်ချင်းပြည်နယ်လွတ်တော်ကိုကျွန်တော် transparency ရှိစေဖို့ကျွန်တော်လိုချင်တယ်ဆိုတော့အဓိကအရေးကြီးဆုံးပဲလို့ကျွန်တော်မြင်တယ်တော့ခုချင်းမှာကျတော့လွတ်တော်ကိုချင်းကတ်တယ်ချင်းကတ်တော့ခုချင်းတင်မီဒီယာကိုလွတ်လပ်စွာဝင်ခွင့်မပေးနိုင်သေးဘူးပြည်ထောင်စုလွတ်တော်ပြည်သူလွတ်တော်မြို့သားလွတ်တော်တို့ကြတော့ပေးတယ်ဘာလို့ချင်းပြည်နယ်ကျတော့ပြည်နယ်အစိုးရပြည်နယ်ပါလီမန်ပေါ့အဲ့ဒါကျတော့မရသေးတဲ့ခါကျတော့တော်တော်လေးကျတော့နေနဲ့ပါလီမန် access လုပ်ပြီးတော့တရင်ကောင်းကောင်းကြီးနဲ့ဖူးဆိုတော့ကျတော့တော်တော်လေးခက်ခဲသေးတယ်ဆိုတော့ရေဘူးရဖြစ်တော့ကျတော့ဌာနဆိုင်ရာတချို့နေရာမှာတရင်ယူတာခက်ခဲလေးရှိတယ်လို့တချို့နေရာမှာလွေလေးရှိတယ်ဒါပေမဲ့ကျတော့အရေးကြီးဆုံးပါလီမန်ထရီစပတ်တပြီလို့ဒရင်းတမရရလလဆွာဒရင်းရရရုပ်ခွင့်မရှိသေးဘူးချင်းပြည်နယ်မှာခြေဆိုင်တဲ့မီဒီယာတော်တော်များများဟာဘာသာစကားအကွဲပြားမှုတွေနှီးပညာပိုင်းအားနည်းမှုတွေရှိနေပြီဒါကလည်းသူတို့ရည်တည်ဖို့ခက်ခဲတဲ့အကြောင်းရင်းအနေနဲ့ပါဝင်နေပါတယ်လက်ရှိမှာချင်းပြည်နယ်အတွင်းကမီဒီယာတွေအနေနဲ့လမ်းမရွေးကောက်ပွဲကိုစောင့်ကြည့်ဖို့နဲ့သူတို့ကိုအကာအကွယ်ပေးနိုင်ဖို့အတွက်ချင်းမီဒီယာကွန်ရက်ကိုဧပြီလ10ရက်နေ့ကချင်းပြည်နယ်မင်းတပ်မြို့မှာဖွဲ့စည်းခဲ့ပါတယ်လက်ရှိမှာချင်းပြည်နယ်မှာခြေဆိုင်တဲ့မီဒီယာပေါင်း80လောက်ရှိနေပြီတချို့မီဒီယာတွေကတော့ကမ္ဘာကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ်ကထောက်ပံ့ပေးတာရှိတယ်လို့လည်းသိရပါတယ်ကျွန်မအိမမမမပခုတ်ကူမြို့မှာဧပြီလ20ရက်နေ့ကမီးလောင်မှုတစ်ခုဖြစ်ပွားခဲ့ပါတယ်ဥမြင့်နိုင်ပေးပို့ထားခဲ့ပါတယ်ခင်ဗျာအခုဧပြီလ20ရက်နေ့ကပခုတ်ကူမြို့အမှတ်စနစ်ရပ်ကွက်ဘိုကျုံလန်းကတိုက်အိမ်တစ်လုံးမီးလောင်မှုဖြစ်ပွားခဲ့ပါတယ်နေပိုင်ရှင်တွေကဈေးမှာဈေးရောင်းထွက်နေကြပြီးအိမ်မှာလူမရှိချိန်လျှက်စစ်ဝါယာရှော့ကနေမီးလောင်တာဖြစ်နိုင်တယ်လို့သက်ဆိုင်ရာတာဝန်ရှိသူတွေကယူဆကြပါတယ်ဒီမီးလောင်မှုမှာနေအိမ်ပေါ်ထက်ရှိအိမ်သုံးပစ္စည်းများအားလုံးဆုံးရှုံးခဲ့ရပြီးပခုတ်ကူမြို့မှာမီးတပ်က73သီးမီးတပ်အင်အား80ကျော်နဲ့မီးငိမ့်တက်ခဲ့ကြပါတယ်ကျွန်တော်မြင်နိုင်သတင်းပေးပို့ထားတာပါအနေဆုံးအခချင်းငွေတတ်မှတ်ဖို့စစ်တမ်းကောက်ယူထုတ်ပြန်လိုက်တဲ့လူတူးချင်းပြမ်းမြကုန်ကြစိတ်ဟာအလုသမားတွေမျှော်လင့်နေတဲ့နှုံးသားနဲ့အနီးစပ်ဆုံးရှိတယ်လို့အလုသမားကိုယ်စားလှယ်တဦးကပြောလိုက်ပါတယ်။ဦးအားကအခုသတင်းပတ်အတွင်းပေးပို့ထားခဲ့တဲ့သတင်းပါခင်ဗျာ။အစ်လာကတနိုင်ငံလုံးကောက်ယူထားတဲ့စစ်တမ်းကိုဧပြီလတတိယပတ်ကထုတ်ပြန်လိုက်ပါတယ်။တိုင်းနိုင်ငံလုံးတိုင်းဒါနဲ့မြို့နယ်တရာကျော်အိမ်တော်စု22000ကျော်ကိုကောက်ယူတဲ့စစ်တမ်းတွေအရလူတူဦးပြည်မြောက်ကုန်ကြစိတ်ခါအနည်းဆုံး2200ကျပ်အများဆုံး3500ကျပ်ဖြစ်ပြီးနေပြည်တော်ကောင်စီပြည်내နဲ့တိုင်းဒေသကြီးတွေရဲ့အဆိုပြုနှုန်းထားကတော့အနည်းဆုံး3000ကျပ်နဲ့အများဆုံး5000ကျပ်ဖြစ်ပါတယ်။လုံကမာတွေနဲ့လုံကမာကြီးဆောင်ရွက်တွေရှူတော့ကတော့သူကြံ့ကြာမှုတွေတော်တော်အောင်အောင်ထိကြံ့ကြာနေပါတော့။အဲခုချိန်မှာအဲ့ဒါထွက်လာရတော့ကျွန်တော်တို့ကတော့ကြိုးစားပါတယ်။ဘာလို့လဲဆိုတော့ထွက်တဲ့နေရာကြာပြီခေါ်တာပေါ့နော်။အဲကြတော့ကြံ့ညာနေတာမှန်ပေမဲ့ဘာဖြစ်ဖြစ်နောက်ဆုံးတော့ဒီလိုစစ်တမ်းထွက်လာရတော့ကျွန်တော်တို့ကကြိုးစားပါတယ်။စစ်တမ်းထွက်လာမှဘာဖြစ်အနည်းဆုံးခါချင်းတွေကိုဥပဒေနဲ့ညီတတ်မှတ်နိုင်တော့မှပုံနီးလာပြီပေါ့နော်အရင်ကနဲ့။ဒါပေမဲ့အနည်းဆုံးခါချင်းတွေဥပဒေပြဋ္ဌာန်းတဲ့အခါမှာတော့လုံသမားတူရဲ့ခြားခံစားခွင့်တွေမပါပဲအခြေခံလစာနှုံးတာကိုပဲဥပဒေမှာတတ်မှတ်ပေးဖို့လိုတယ်လို့တရားလွှတ်တော်ရှင်တွေဦးထေးကဆိုပါတယ်။သူကဥပဒေရအခကြီးနေဟိုအဓိပ္ပာယ်ဖွင့်တာကသူကနည်းနည်းရှုပ်ထွေးမှုတွေရှိတယ်။လုံသမားတွေလည်းနားမလဲရင်အဲသူနှိမ့်နာမှုတွေရှိတယ်။သူကအခကြီးငွေကိုနည်းဒီလောက်ခလာစာကိုပေါင်းဖွင့်ထားပေါ့။အခြားနီးဝင်ငွေတွေပေါ်မှာလည်းသူကဟိုထောက်ပံ့ကြေးတွေကိုအချိန်မလိုအားကားတွေပါတွက်ထားတာ။တွက်ထားတဲ့အခါကျတော့စူပေါင်းတဲ့နှုံးပေါ်မှာတွက်လိုက်မှဆိုရင်လုံသမားတွေရဲ့အခြေခံလောက်ခတာမှအခြေခံလာစာကနည်းသွားနိုင်တယ်။အဲကျွန်တော်တို့ဒါမှမဟုတ်ခုလုံသမားတွေတောင်းတာကသူကကြံ့တဲ့
အဲချိန်မူကအဲချန်နဲ့ထောက်ပံ့ကြီးတွေကိုကျွန်တော်တို့ကစုကြီးတွေကိုတောင်းနေတာမဟုတ်အခြေခံလောက်ခလာသာပဲတောင်းနေခုလိုလူတူပြမြကုန်ကြစေကိုကောက်ယူပြီးဖြစ်လို့မကြမီဥပဒေထွက်ပေါ်လာဖို့မျှော်လင့်လာနိုင်ပြီလို့သိရပါတယ်လက်ရှိမှာတော့စက်ယုံအခြေခံလုံသမားတူရဲ့တရက်လုံအားကနှုံတာဟာချက်တစ်ထောင်ဝန်းကျင်သာရှိပါတယ်အခြေခံလာသာတုံးမြေပေးဖို့တောင်းဆိုကြတဲ့လုံသမားတချို့ဟာလည်းဖန်စီရေးယူခံထားရတ
म्यामा पावे निराहा मीडिया लुलखों ने पत्ती उबरी बाइंस या आने निलो पिचाओ तरीना पिन्या चाऊंड खुगा प्योले पारे के निम्बूसो पेपू ठागे बारे क्या ကျိုးတော့တက်မှုပတ်တော့ခုဒီနေဒီကောတရားစီရင်တဲ့ပတ်သက်ပြီးအနေငယ်တာအပြောင်းလဲရှိနေတာရယ်ဒရင်ကြီးကတမရင်အတွက်အတိအကျမှန်ကန်တဲ့ဒီဇယ်ဥပဒေတွေမရှိတာကအတိအကျအကြောင်းရင်းပါလို့ပြောပါတယ်တရားစီရင်စနစ်ပေါ့တရားစီရင်စနစ်ကအခုတည်းပို့ပြီးတော့ဟိုအများကြီးလွတ်လပ်ဖို့လိုတယ်ပေါ့နော်အခုကအရင်ခေတ်ဟောင်းထက်စာရင်နည်းနည်းလေးပဲအပြောင်းလဲရှိသေးတယ်အရင်ခေတ်ဟောင်းတော့ဒီတည်းပို့
ုစီရင်နေကြတာရှိတယ်နော်ဒီတရားစီရင်စနစ်မလွတ်လပ်တဲ့ဟာလဲမီဒီယာသမားတွေဟိုဖန်ဆီးထောင်ချခံဖို့အကြောင်းဖြစ်တယ်နောက်တစ်ခုကအစိုးရကလည်းဒီတည်ဆဲဥပဒေဟိုသတင်းသမားတွေထိန်းချုပ်နိုင်တဲ့ဥပဒေတွေကိုမပြင်းညင်ဘူးဟိုချုပ်ကင်နိုင်ကြတယ်ဗောနော်နယူးယောက်အခြေစိုက်သတင်းတောင်များကာကွယ်ရေးကော်မတီ CPJ ကဧပြီလ22ရက်နေ့မှာကမ္ဘာစင်စာဖြတ်တောက်မှုအများဆုံးဆယ်နိုင်ငံစင်းမှာမြန်မာနိုင်ငံကအဆင့်ကိုအနည်းနဲ့ပါဝင်နေကြောင်းထုတ်ပြန်ကြေညာခဲ့ပါတယ် CPJ ကထုတ်ပြန်မှုမှာဆယ်နိုင်ငံချင်းကတနိုင်ငံစီကိုတိတိကျကျဖော်ပြထားပါတယ်မြန်မာနိုင်ငံအတွင်းသတင်းမီဒီယာလွတ်လပ်ခွင့်နဲ့ပတ်သက်ပြီးဆွေးနွေးပွဲဆန္ဒပြမှုတွေအကြိမ်ကြိမ်ပြုလုပ်ခဲ့ပေမဲ့ထင်သလောက်ပြောင်းလဲမှုမရှိဘူးလို့သတင်းစာတစ်စီးရတဦးကပြောပါတယ်နံပါတ်9နေရာမှာပဲရှိနေသေးတယ်ဆိုတာနံပါတ်ဆိုတာလည်းမြန်မာနိုင်ငံကဒီကမ္ဘာပေါ်မှာတကယ်လို့လည်းအားနေနိုင်ငံစိတ်ဦးစင်းပါဘူးဒီပါနေလေးတယ်ဆိုတာတွေ့ရတော့စိတ်မကောင်းဘူးမြန်မာနိုင်ငံတွင်ပြီးခဲ့တဲ့တစ်နှစ်အတွင်းမှာပဲသတင်းတော့10ဦးနေပါဖမ်းဆီးထောင်ချခံခဲ့ရပါတယ်။ပြီးခဲ့တဲ့နှစ်အပောင်းဝင်းအခုနှစ်နှစ်ဆက်မိုက်အထိဆိုရင်သတင်းတော့အယောက်20နေပါဖမ်းဆီးထောင်ချခံခဲ့ရပါတယ်။ဒါဟာတရားစီရင်ရေးပိုင်းအားနည်းမှုတွေကြောင့်ဖြစ်တယ်လို့ဦးမြင့်ကျော်ကတုံ့တက်ပြောဆိုသွားပါတယ်။ကျွန်မခင်းင်းဖြူဆိုပါ။တကြံတွင်းတုံးကဟင်္ဒရမြို့နယ်ထဲမှာမီးလောင်မှုကြောင့်လူနေအိမ်တွေဆုံးရှုံးခဲ့ရပါတယ်။ဦးတာနိုးဝေအခုသတင်းပတ်အတွင်းပေးပို့ထားခဲ့တဲ့သတင်းပါခင်ဗျာ။ကြံကာလအတွင်းကမီးလောင်မှုနဲ့မီးလန့်မှုတွေဖြစ်ပွားပြီးတဲ့နောက်မီးသားတပ်ဖွဲ့တွေအနေနဲ့မီးသေးကြိုတင်တာခွေတားဆီးရေးလုပ်ငန်းတွေလှုပ်ဆောင်နေပြီးတော့မီးပေးအနေအထားဆုံးရှုံးမှုနှေးပါးစေဖို့ကုလသမဂ္ဂအနေနဲ့သတိပြုစေလိုတယ်လို့ဟင်္ဒရာမြို့နယ်မီးသက်ကူစီခန္ဓာမှုကပြောပါတယ်။ဟိုမီးလောင်မှုတော့မီးလန့်မှုဖြစ်ပြီးတဲ့နောက်မှာကျွန်တော်လုပ်ငန်းရှင်များနောက်ဈေးများနောက်မြေများမှာကျွန်တော်အင်ဖက်ရှင်ဆစ်ဆေးခြင်းတက်တိုက်နေခြင်းများဖြစ်ခဲ့တယ်။အဲ့လိုဆောင်ရွက်ခဲ့တဲ့အတွက်လည်းကျွန်တော်များအနေနဲ့ဆုံးရှုံးညာလက်နဲ့ညာနေပြီးဒီကိစ္စတွေကောင်းဝေးလုပ်ငန်းများအောင်ဆောင်ရွက်နိုင်ဖို့ဆက်နိုင်ပြီးတော့ရှိနိုင်ရှိပြီးသွားမှာဖြစ်ပါတယ်မိဘကြိုတင်ကာကွယ်တားဆီးနိုင်မှုမိသက်တပ်ဖွဲ့တွေအတွက်2014-2015ခုနှစ်ပြည်ထောင်စုဘတ်ဂျက်နဲ့တိုင်းဒေသကြီးအစိုးရအဖွဲ့ဘတ်ဂျက်ကနေပြီးတော့မိသက်ဝတ်စုံမိသက်ရင်နဲ့ရေးသားရင်တွေထောက်ပံ့ပေးခဲ့တယ်လို့ဆိုပါတယ်အဲ့ဒီဖြည့်ဆည်းမှုဟာဟင်္ဒရာမြို့နယ်အတွင်းမှာရှိတဲ့ရက်ကွက်နဲ့ကျေးရွာအုပ်စု124အုပ်စုကရန်မီတပ်တပ်ဖွဲ့ဝင်1650ဦးကနေတပ်ဖွဲ့ဝင်1544ဦးတို့အတွက်ထောက်ပံ့ပေးအပ်ခြင်းဖြစ်ပါတယ်။ဒီ15ဘတ်ဂျက်မှာဆိုကျွန်တော်တိုင်းပြည်ကြီးအစိုးရအဖွဲ့ကကျွန်တော်အင်တာနက်နဲ့အတွက်ညင်းတဲ့ရင်တစ်စီးညင်းတဲ့ရင်တစ်စီးဟောပြည်ထောင်စုဘတ်ဂျက်မှာကျွန်တော်ညင်းတဲ့ရင်တစ်စီးဟောကျွန်တော်ရန်မီတပ်တပ်ဖွဲ့ဝင်တွေအတွက်1500ကျော်ဟုတ်ကဲ့ဖြစ်ပြီးခဲ့ပါမီးလောင်မှုဖြစ်စဉ်အများစုမှာပေါ်ဆမှုကြောင့်အများဆုံးဖြစ်လို့မီးပေးကြောင့်ဆုံးရှုံးမှုမရှိစေရတဲ့မီးပေးကြိုတင်ကာကွယ်ရေးနဲ့မီးပေးအန္တရာယ်သတိရှိစေဖို့ပြည်သူတိုင်းကနေတာဝန်တရအနေနဲ့ပါဝင်ဆောင်ရွက်သင့်ပြီးမီးသက်တပ်ဖွဲ့ရဲ့အကြံပြုချက်တွေကိုလည်းလိုက်နာဆောင်ရွက်စေလိုတယ်လို့မြို့နယ်မီးသက်ဦးစီးမှုဦးကျော်ဝင်းထွန်းကဆက်ပြောပါတယ်ဟင်္ဒရာမြို့နယ်မီးသက်တပ်ဖွဲ့မှာမီးသက်ရင်၈စီးရေးသားရင်၂စီးဒရေတပ်ဖွဲ့ဝင်28ဦးနဲ့ကျေးရွာအုပ်စု124အုပ်စုမှာအရန်မီးသက်တပ်ဖွဲ့ဝင်2650ဦးရှိပါတယ်ခင်ဗျာကျွန်တော်တာနိုးဝေပါလာရှုမြို့ကိုထွက်ပြေးလာတဲ့စစ်ရှောင်ပြည်သူတွေကိုလောက်ကင်မြို့ကိုပြန်လည်ပို့ဆောင်နိုင်ဖို့တပ်ဆိုင်ရာကစီစဉ်နေရမှာပြည်သူတချို့ကတော့နေရရင်ကိုပြန်ဖို့စိုးရိမ်မှုတွေရှိနေပါတယ်ခွန်စော်ဦးပေးပို့ထားခဲ့ပါတယ်ခင်ဗျာကိုကန့်ကိုပိုင်အိုးချုပ်ခွင့်ရဒေတာအတွင်းမှာပြီးခဲ့တဲ့ဖေဖော်ဝါရီလဆန်းပိုင်းကစတင်လို့အစိုးရစစ်တပ်နဲ့ပ
ဖုံချားရှင်ဦးဆောင်တဲ့တပ်ဖွဲ့တို့ကြားတိုက်ပွဲတွေဇက်တိုက်စုလို့ဖြစ်ပွားခဲ့တာကြောင့်အဲ့ဒီဒေတာမှာနေထိုင်တဲ့ပြည်သူများစုဟာစစ်ဘေးတိမ်းရှောင်နေကြပါတယ်အဲ့လိုစစ်ဘေးတိမ်းရှောင်သူအများစုဟာနေရက်ကိုပြန်သွားကြပြီးအကြောင်းမျိုးမျိုးကြောင့်နေရက်မပြန်နိုင်တဲ့မိသားစုတွေကတော့လာရှုံမြို့မှာရှိတဲ့မန်စုရှမ်းကျောင်းတိုင်းမှာခိုးလုံနေကြပါတယ်အဲ့လိုဖုံချောင်းမှာခိုးလုံနေတဲ
ဖြစ်ပေါ်နေတာပါ။အဲအဲ့ဒီကတော့ပြန်လာပြန်လာမှာသိမ့်ချပြီးဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တကယ်လို့ပြန်ရောက်သွားရင်ဘယ်လိုအနေထားမျိုးတွေရှိမလဲ။အတီတကျနေရာရောရှိပါမလား။အဲ့လိုလည်းအောက်ကြီးဒါရင်တော့မိသားစုတွေဆိုတော့ကလေးတွေနဲ့ဒုက္ခသည်တွေလည်းပါနေတယ်ကိုကန်ဒေတာကိုပြန်ပြီးအခြေချနေထိုင်နိုင်ဖို့ဆိုရင်ဒေတာတွင်တည်ငြိမ်မှုရှိမှတာဖြစ်နိုင်မယ်လို့စစ်ဆောင်ပြည်သူတဦးကဆိုပါတယ်ပြန်ငင်တာတော့လူတိုင်းဟာဒီကထွက်လာတဲ့လူတိုင်းအကုန်ပြန်ငင်ကြတယ်ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာကျွန်တော်တို့ခြာပေမဲ့ဟိုမိသားစုဖွံ့ဖြိုးလုံလောက်တဲ့လောက်ခလာတာမရောက်ခဲ့မြင်ဒီမျိုးလေးကအဲ့ဒီလာစာတွေကိုပေးနိုင်တယ်မိသားစုဖွံ့ဖြိုးမှုကိုလည်းပေးနိုင်တယ်အဲ့ဒီတော့ကျွန်တော်တို့အားလုံးလူချင်းတောက်တာဒီမျိုးလေးရဲ့စီးပွားရေးအခြေအနေကိုပို့ပြီးမြန်နိုးကြတယ်ဒေတာတည်ငြိမ်ဖို့ကတော့နံပါတ်1ဥစားပေးပေါ့ကွာကျွန်တော်တို့ရဲ့ဘဝလဲပတ်ဖို့အတွက်ဒီအလောက်ကန်လေးတို့မျောလင့်တယ်အဲ့ဒါကတော့ဥစားပေးစနစ်ပေါ့အေးချမ်းစေခြင်းနဲ့တာယာစေခြင်းနဲ့ကြားတဲ့တရင်ကတော့50 50ပဲပေါ့ကွာစိတ်မချရအောင်လူများပါးစပ်ဖြားနဲ့လည်းလမ်းဆုံးလို့မရဘူးခင်ဗျကိုကိုတိုင်းတွေ့မှတိမှအဲ့ဒါတော့လောက်ကန်မျိုးကိုပြန်ပြီးအခြေချနေထိုင်မဲ့ပြည်သူတွေအတွက်လုံခြုံစိတ်ချစွာတွားနိုင်ပြီလို့ကိုကန့်ဒေတာကပြည်သူလွတ်တော်ကိုယ်စားလှယ်ဦးကျော်နေနိုင်ကအခုလိုပြောပါတယ်ချင်းရှုံပါလေလောက်ကန်အထိတက်လေအကုန်လုံးချထားတာချထားပြီးသားအကုန်လုံးစိတ်ချလက်ချနဲ့သွားလို့ရပါလေနောက်ပြီးလို့ရှိရင်လည်းကျွန်တော်တို့ဒေတာလောက်ကန်ပြန်ရောက်လို့ရှိရင်ကိုရွာနဲ့ကိုအိမ်တွေပြန်ချင်တဲ့လူတွေပြန်လို့ရပါလေနောက်ကျွန်တော်တို့အိမ်မှာဟိုဟာမီးတွေပါလောင်သွားတဲ့လူတွေကြတော့ကျွန်တော်တို့ဒီဟိုဟာပေါ့ကျွန်တော်တို့ရဲ့ဒုက္ခတဲ့စခန်းကိုလည်းကျွန်တော်တို့သွားရောက်ပြီးနားနေလို့ရပါတယ်ကျွန်တော်သမလစီတဲ့ကျွန်တော်တီးတန့်အရာမဝင်နေနဲ့ကျွန်တော်တင်ထားတာရှိတယ်ကျွန်တော်တို့တကယ်ခွင့်ပြုမယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဒေတာခံတွေဒုက္ခတွေတွေပေါ့ဒုက္ခတွေတွေကတော့ပူပြီးမှကျွန်တော်တို့အကူအညီပေးနိုင်မှာပေါ့နိုင်ငံတော်အစီအစဉ်နဲ့ကိုကန့်ဒေတာလောက်ကိုင်းမျိုးကိုပြန်လည်ပို့ဆောင်မဲ့လူရေ234ဦးရှိတယ်လို့သိရပါတယ်ကျွန်တော်ခွန်စော်ဦးပါရခိုင်တပ်မတော်နဲ့အစိုးရတပ်တွေဟာကြောက်တော်မျိုးနဲ့အတွင်းတိုက်ပွဲတွေဖြစ်နေပြီးစစ်ပီးဒုက္ခတွေ900လောက်စားဝတ်နေရေးခက်ခဲနေကြပေမဲ့ကူညီဖို့တွားသူတွေကိုလည်းတက်ဆိုင်ရာကခွင့်မပြုပါဘူးဖိုးဒီဟပေးပို့ထားခဲ့ပါတယ်ခင်ဗျာရခိုင်ပြည်နယ်ကြောက်တော်မြို့နယ်အတွင်းမှာမြမအစိုးရတပ်နဲ့ရခိုင်တပ်မတော်တို့ကြားမှာတိုက်ပွဲတွေဟာဒီနေ့အထိဆက်လက်ဖြစ်ပွားနေပြီးတော့ရင်းနီနာကျေးရွာ၄ရွာကစစ်ဆောင်ဒုက္ခတွေ900ခန့်ဟာစပစိတ်ကျေးရွာကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်လက်ရှိအချိန်ဒီမှာတော့ဆစ်ဆောင်ဒုက္ခတဲ့900နီးပါးဟာစားဝတ်နေရေးခက်ခဲတွေဖြစ်နေပြီးကုညီထောက်ပံ့မှုသွားတဲ့လူမှုအဖွဲ့အစည်းတွေကိုလည်းဝင်ခွင့်မပေးဘူးလို့သိရပါတယ်။ကြောက်တော်မျိုးနဲ့အတွင်းကနိုင်ငံရေးပါတီအဖွဲ့အစည်းတွေအပါအဝင်အမျိုးသမီးကွန်ရက်စားတဲ့အဖွဲ့ဝင်20ကျော်တို့ဟာဒီနေ့မနက်ပိုင်းကတောရောက်ခဲ့ပေမဲ့ဝက်ကပြင်းကျေးရွာအနီးမှာရှိတဲ့လုံခြုံရေးဂိတ်ကဖျက်ဆီးခွင့်မပြုဘူးလို့တောရောက်ထောက်ပံ့တဲ့ကြောက်တော်ဒေသခံကိုဇော်ဝင်းက DBB ကိုပြောပါတယ်။ကြောက်တော်ကနေပြီးတော့ဟိုဆိုတော့ဆိုင်ရမှာရှိခဲ့ဒုက္ခတွေ450ဝင်ကျင်တော့ကိုကျွန်တော်တို့တရားတရားဝိုင်းဝိုင်းကိုယူဖို့ဆိုပြီးတော့ဟိုဆက်ဆက်ငချောက်တွေပါလူတရားရှာချင်းခံကသွားပေါ့ကျွန်တော်တို့တရားတရားအလူခံပြီးတော့သူ့ကိုရိတ်ခါတယ်ပြုတ်ဖို့ဆိုပြီးတော့ပေါ့တာအခုကျွန်တော်တို့ဒီဝလာခင်မှာကျွန်တော်တို့ပိုက်မိနေတယ်ကျွန်တော်တို့ဟိုကိုယ်အောင်ဆက်မပြေဘူးစစ်စေးကြီးရောဟာအင်ဂျီတရားကျော်ရှိတဲ့အတွက်ဒုက္ခတဲ့900ခန့်ရောက်ရှိနေတဲ့အတွက်အခုဆိုရင်စားဝတ်နေရေးအဆင်မပြေလို့ကြောက်တော်မှရှိတဲ့လူမှုအဖွဲ့အစည်းတွေကိုအကူအညီတောင်းခံခဲ့တယ်လို့သိရပါဗျ။ရခိုင်တပ်မတော်နဲ့အစိုးရတပ်မတော်တို့ဟာမတ်လ29ရက်နေ့ကစတင်ပြီးတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတော့ဒီနေ့မနက်8နာရီလောက်ကတည်းကလည်းပီချောင်းကျေးရွာနားမှာလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေရှိခဲ့တယ်လို့ဒေသခံတွေက DBB ကိုပြောပါဗျ။ဒီခိုင်တမ်းတော့ AA ကို2009ခုနှစ်မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးဥဖုံကြားရှင်ရဲ့ MNDAA ကိုကတပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းပြီးအစိုးရတပ်မတော်ကိုတိုက်ခိုက်နေတဲ့အဖွဲ့အစည်းလေးဖြစ်ပါတယ်။ကျွန်တော်ဖိုးတီဟာသတင်းပေးပို့ထားတာပါခင်ဗျာ။ဒီသတင်းနဲ့ပဲတပတ်တွင်းသတင်းတွေရပ်နားလိုက်ရပါတယ်။ကျမ်းမာချမ်းသာကြပါစေ။ကျွန်တော်မောင်တူပါ